ဒီဗီဒီယိုကလေဟိုတနေ့ကပြောပြထားတဲ့ conditional formatting ကိုလုပ်ကြည့်တာမရလို့ပြန်မေးထားတာလေးရှိတယ်ပြန်မေးထားတာလေးကိုဖြည့်ပေးတဲ့ဗီဒီယိုပါ conditional formatting မှာ cell တစ်ခုခုမှာပေါ့နော်တန်မိုးဖြည့်လိုက်တဲ့ခါကျလို့ရှိရင်အဲ့ဒီ cell အပါအဝင်တခြား cell တွေပါကျွန်တော်တို့က highlight ပြဖို့ပေါ့နော်အဲ့ဒါဘယ်လိုလုပ်ရလဲဆိုတာကိုပြောပြထားတာရှိတယ်ဒါပေမဲ့အဲ့ဒီတိုင်းကိုတခြားတစ်ယောက်ကရှားတင်နန်းသားတစ်ယောက်ကလုပ်ကြည့်တဲ့ခါကျတော့သူကအဲ့ဒီ value နေရာမှာ text ထည့်ကြည့်တယ်ထည့်ကြည့်ပြီးတော့ highlight ပြဖို့ပေါ့နော်အဲ့လိုမျိုးလုပ်ကြည့်တယ်လုပ်ကြည့်တာသူကအစင်မပြေဘူးလို့ပြောတယ်ဗျနော် error တက်နေတယ်လို့ပြောတယ်အဲ့ဒါသူကဟိုတခြား cell အကွက်တစ်ခုမှာ value မဖြည့်ဘဲနဲ့ text ကိုရိုက်ထည့်မယ်အဲ့လိုရိုက်ထည့်ပြီးတော့အဲ့ဒီရိုက်ထည့်တဲ့အကွက်မှာမဟုတ်ဘဲနဲ့ပေါ့နော်တခြားသူပြခြင်းတဲ့ cell အကွက်တွေမှာcolor ပြောင်းသွားမယ် highlight ပြောင်းသွားမယ်အဲ့ဒါမျိုးသူလုပ်ချင်တယ်ပေါ့နော်အဲ့ဒါလေးကိုသူကမေးထားပါတယ်အခုအဲ့ဒီမေးထားတာကိုပြန်ဖြည့်ပေးတာပါအခုကျွန်တော်ဒီမှာ G3 ပေါ့နော်ဒီအကွက်ကအဲ့တော့ဒီ G3 အကွက်မှာ THC test ဆိုတဲ့စာလုံးပေါ့နော်ရိုက်လိုက်လို့ရှိရင်အခုဒီအဝါရောင်ပြထားတဲ့အကွက်တွေကသူကအပြာရောင်ပြောင်းသွားမယ်ဗျနော်အဲ့ဒါမျိုးကျွန်တော် formula ရေးထားပါတယ်အရင်ဆုံးဒီလောက်ထားတာလေးကိုရိုက်ပြမယ်နော်ဒီအကွက်မှာ THC ဆိုတဲ့စာလုံးရိုက်လိုက်မယ် touch ပေါ့နော် touch ရိုက်လိုက်ရင်ဒီအကွက်တွေဥဒမာအပြာရောင်ပြောင်းသွားပါပြီသူမေးတာအဲ့လိုမေးတယ်လို့ထင်ပါတယ် message ရိုက်ပြီးတော့မေးတာဆိုတော့လေအဲ့လိုလုပ်ခိုင်းအဲ့လိုလုပ်ချင်တယ်လို့ထင်ပါတယ်အခုအဲ့ဒါလေးကိုဖြည့်ပေးတာပါဥဒါလေးဘယ်လိုလုပ်ရမလဲကျွန်တော်ဒီမှာအသစ်လုပ်ပြီးတော့ပြောပြပါမယ်အခုဒီအကွက်ကလောဆယ်ကျွန်တော်အဝါရောင်ပြလိုက်မယ်နော်ဒီဝါရောင်ပြလိုက်တဲ့အကွက်ကကျွန်တော်တို့ test ရိုက်မယ်အကွက်ပါသူကအရောင်ပြောင်းသွားမှာမဟုတ်ပါဘူးနော်ဒီမှာကျွန်တော်တို့ test တန်ဖိုးတစ်ခုရိုက်လိုက်မယ်ဆိုရင်တခြား cell တွေအရောင်ပြောင်းသွားပါမယ်ဗျနော်တခြား cell တွေပြောင်းသွားခြင်းတဲ့ဟာတွေကိုကျွန်တော်ဒီဘက်မှာသူလဲအဝါရောင်နဲ့ပဲပြလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ကဒီမှာဒီတစ်ကွက်ထဲပေါ့နော်တစ်ကွက်ထဲကျွန်တော်တို့ G တန်းအဲ့ဒီ G တန်းမှာကိုရိုက်ချင်တဲ့ test ခုရိုက်လိုက်လို့ရှိရင်ဒီဘက်ကဟာကြီးအရောင်ပြောင်းသွားမယ်နော်အရောင်ပြောင်းသွားမယ်ဆိုတာကျွန်တော်ကသိတာအောင်လို့လောဆယ်အဝါရောင်ထည့်ထားတာဗျနော်ဘာမှမထည့်တာလည်းရတယ်ဒါလေးကိုဘယ်လိုလုပ်ရလဲဆိုတာကျွန်တော်ပြပါမယ်အခုကျွန်တော်တို့ကအရောင်ပြောင်းနေတဲ့ cell ပေါ့နော်ဒီဘက်ကအတန်းလေးအရောင်ပြောင်းနေတဲ့ cell အဲ့ဒါလေးကိုကျွန်တော် select လုပ်ထားမယ် select လုပ်ပြီးလို့ရှိရင်ဒီ home tab ထဲရပဲပေါ့နော်ကျွန်တော်တို့ဒီ style ဆိုတဲ့ group မှာ conditional formatting ရှိပါတယ်အဲ့ဒီကိုသွားပါသွားပြီးလို့ရှိရင်ဒီကောင်ကတော့ဒီသူ့ရဲ့ built in ထဲမှာမပါဘူးပေါ့နော်မပါတော့ကျွန်တော်တို့က new rule ကိုသုံးရမယ်အဲ့တော့ new rule ကိုနှိပ်လိုက်ပါ new နှိပ်ပြီးရင်ကျွန်တော်တို့ကဒါ cell format လောက်တာပဲပေါ့နော် cell format လောက်တာပဲ cell တစ်ခုတည်းကိုအရောင်ပြည့်တာဘောင်ခတ်တာဒါတွေက cell format လောက်တာပဲဆိုတော့ဒီအောက်ဆုံးမှာနော်အခုပြနေတဲ့ new formatting rule idea ဒီကောင်လေးကိုရွေးမယ်ရွေးပြီးတော့ဒီမှာပေါ့နော်ပထမဆုံးဒီနေရာ formula ရိုက်ထည့်ရမှာဒါကကြတော့format ပေါ့နော်ဘယ်လိုပြောင်းနေတာလဲဆိုတာကိုရိုက်ထည့်ရမှာပါအဲ့တော့ formula ရိုက်ထည့်ရမှာဘယ် cell လဲပေါ့နော်ဘယ် cell ကtrue ဖြစ်ခဲ့ရင်လဲဒီမှာသူရေးထားတာ format value where this formula is true ဆိုတာလေအခုဒီမှာရေးမဲ့ formula ကမှန်ခဲ့လို့ရှိရင်ပေါ့နော်ဘယ်လိုတန်ဖိုးလဲနော်ဘယ်လို formula လဲဘာရေးထားမှာလဲအဲ့ဒီဟာကမှန်ခဲ့လို့ရှိရင်ပေါ့နော်အဲ့တော့ဆိုတော့ဒီမှာကျွန်တော်တို့ကကိုရေးချင်တဲ့ formula ကိုရေးရမယ်အဲ့တော့ကျွန်တော်တို့ကခုန G တန်းပေါ့နော်ဒီ quad ပေါ့ဒီ quad ဆိုတော့ကျွန်တော်တို့ကဒါ formula ရေးမယ် formula ရေးမယ်ဆိုဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီမှာ new formatting rule ဆိုတာပေါ်လာတာပေါ့နော်ကျွန်တော်တို့ဒီ rule အသစ်ကဘာလဲဆိုတော့အခု G တန်းပေါ့နော်G တန်း is equal to test ပေါ့နော်ကိုရေးချင်တဲ့ test ကိုရိုက်ထည့်မှာပေါ့လေကိုရေးချင်တဲ့ test ကိုရိုက်ထည့်မယ်ဆိုတော့ဒီမှာ semicolon ထည့်မယ်ထည့်ပြီးတော့ကျွန်တော်က try လို့ရေးလိုက်မှာပေါ့နော် try try ပေါ့နော်အဲ့လိုရေးလိုက်မယ်ပြီးလို့ရှိရင်တော့ semicolon နဲ့ပြန်ပိတ်မယ်ဒါဆိုရင်တော့သူက formula ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ G တန်းမှာပေါ့နော်အဲ့ဒီအကွက်မှာ try ဆိုတဲ့စာလုံးရိုက်လိုက်လို့ရှိရင်ဆိုပြီးတော့ဒါ formula ပြီးသွားပါပြီပြီးသွားရင်တော့ကျွန်တော်တို့ enter နှိပ်လိုက်နော်အဲ့တော့ကျွန်တော်တို့ G တန်းဆိုတဲ့အကွက်မှာ try ဆိုတာကိုရိုက်လိုက်လို့ရှိရင်အခု select လုပ်ထားတဲ့ဟာတွေနော်အခု select လုပ်ထားတဲ့နေရာတွေက format ပြောင်းမှာပေါ့နော်။ဘာပြောင်းမလဲဆိုတော့ဒါကျွန်တော်တို့အရောင်ပဲပြောင်းမှာဆိုတော့လေဒီမှာတခြားအရောင်တစ်ခုကျွန်တော်ထည့်လိုက်မယ်နော်။ကျွန်တော်တို့အခုခြေထားတာအဝါရောင်ဆိုတော့ကျွန်တော်ဒီမှာဒီရောင်လေးထည့်လိုက်မယ်နော်။ဒီရောင်လေးထည့်ပြောင်းသွားမယ်။ဒါဆိုရပြီပေါ့နော်။အဲ့ဒါဆိုကျွန်တော် okay နှိပ်လိုက်မယ်။အဲ့ဒါဆိုတော့ကျွန်တော်ဒီမှာပြန်မပိတ်ခင်ပေါ့နော်ဒီ formula လေးအဓိပ္ပာယ်ပြောပြမယ်။ဒီအပေါ်က box ထဲမှာကဒီများလေးပြထားတဲ့ box ထဲမှာကျွန်တော်တို့က formula ရေးရတယ်
အဲ့ဒီ formula က G တန်းဒီပေါ့နော် try ဆိုတာလေ G တန်းဆိုတဲ့ဒီအကွက်မှာဒီဟွာတစ်ခွက်တည်းပြတာတဲ့အကွက်မှာအဲ့ဒီကွက်မှာကျွန်တော်တို့က try ဆိုတဲ့စာလုံးသာရိုက်လိုက်ပေါ့နော်ရိုက်လိုက်လို့ရှိရင်အခုဆက်လက်လောက်ထားတဲ့နေရာတွေမှာအခုဒီ color ပြသွားလိမ့်မယ်နော်ဒီ color ပြောင်းသွားလိမ့်မယ်အဲ့တော့ okay ပါနော်တော့ရပြီတန်းပေါ့နော်ဒီမှာ G တန်းအကွက်ကိုရောက်ပြီအဲ့ဒီမှာကျွန်တော်တို့ try ဆိုတာရိုက်တယ်မယ်အဲ့မှာ test နဲ့ပတ်သက်ပြီးတော့နော်တည်ထားဖို့ကလေ test မှာကျွန်တော်တို့ကဒီမျက်တောင်အဖွင့်ပိတ်နဲ့ထည့်ဖို့ပဲလိုပါတယ်စာလုံးကြီးစာလုံးသေးပေါ့နော်အတိအကျကျွန်တော်တို့ကတူစရာမလိုဘူး test မှန်သမျှစာလုံးအကြီးသေးကိစ္စပေါ့နော် capital letter small letter ကိစ္စကသူကအဲ့ဒါမစင်စားတော့ဘူးပေါ့နော်ကျွန်တော်တို့ဟိုမှာ try လို့အကြီးတွေနဲ့ကျွန်တော်ရိုက်ခဲ့တယ်အခုဒီမှာဒီအောင် try လို့အသေးနဲ့ပဲရိုက်တယ်ပေါ့နော်ဒီလိုအသေးနဲ့ရိုက်လဲသူကဒီဘက်မှာပြောင်းမယ်ဗျာနော်ပြောင်းပေးသွားမယ်ဒီမှာ try လို့ရိုက်လိုက်ပြီပေါ့နော်ရိုက်လိုက်တော့ဒီအောင်ကဒီမှာပြောင်းသွားပြီနော်ဒီလိုပြောင်းသွားပါတယ်ဗျာနော်ဟိုဒီကောင်ဆိုရင်လည်းအဲ့ဒီက formatting ကြလာခဲ့တာက G3 ဆိုတဲ့အကွက်မှာပေါ့နော် DEHC test ဆိုတဲ့စာလုံးရိုက်ထည့်လိုက်လို့ရှိရင်ဒီတစ်ကွက်လုံးကသူကအပြာရောင်ပြောင်းသွားဖို့ကျွန်တော်လုပ်ထားခဲ့တာဒါလေးကို test ဆိုတဲ့စာလုံးပြန်ဖြတ်ကြည့်လိုက်မယ်နော်ပြန်ဖြတ်လိုက်ရင်ဒါသူကအဝါရောင်ဒီမှာတခြားစာရိုက်မယ် test မဟုတ်ဘဲနဲ့လေဒါတွေရိုက်မယ်ဒါတွေရိုက်ရင်တော့မပြောင်းဘူးเนาะကျွန်တော်တို့က DEHC တက်လို့ပဲကျွန်တော် formula ရေးထားခဲ့တာเนาะ DEHC တက်ဆိုတော့တီကြီးနဲ့ရိုက်အသေးနဲ့ရိုက်ဗျာရတယ်เนาะဘယ်လိုပဲရိုက်เนาะအကြီးတွေအသေးတွေရောပြီးတော့ပဲရတယ်ကျွန်တော်ဒီမှာအကြီးနဲ့ရိုက်ပြပါเนาะ DE ပြီးတော့ဒီမှာ HD ပေါ့เนาะဒီလိုရိုက်မယ်ဒါဆိုလဲသူကပြောင်းသွားပါမယ်เนาะမပြောင်းသွားဘူးဒီနေရာကျတော့ကျွန်တော်တို့က try လို့ရေးရင်ဒီရောင်ပြောင်းမှုရေးထားခဲ့တာပေါ့เนาะ try ကိုကျွန်တော်ပြန်ဖြတ်လိုက်မယ်ပြန်ဖြတ်လိုက်တော့ဒါကျွန်တော်တို့ထားခဲ့တဲ့ငကိုရောင်ပေါ့နော်အဝါရောင်ဒီရောင်မှာငကိုတိုင်းဖြူလဲရတယ်နော်ကျွန်တော်ကဒါ highlight ပြခြင်းလို့လုပ်ထားပေးတာအဲ့ဒီနေရာမှာ try ပေါ့လေ try ကိုဘယ်လိုပဲဖြစ်ရိုက်လိုက်ရတယ်အကြီးတွေပဲရိုက်လိုက်ရတယ်ဒီရောင် try နော်ဒါဆိုရင်သူကဒီမှာဒီရောင်ပြောင်းသွားပြီနော်ဒါဆိုရပြီပေါ့နော်ဟိုအတူတူပါပဲဗျနော်ပထမလေကျွန်တော်တို့ဟို value တခုထည့်လိုက်မယ်ထည့်လိုက်တဲ့ဆိုတာ ਨੇ အဲ့ဒီထည့်လိုက်တဲ့ cell အပြင်ပေါ့နော်တခြားနေရာတွေပါcolumn တစ်ခုလုံး row တစ်ခုလုံးပေါ့နော်အရောင်ပြောင်းသွားတယ်ဆိုတာလေပထမဗီဒီယိုမှာလုတ်ပြခဲ့တယ်ဒါနဲ့အတူတူပါပဲဗျနော်ဟိုဒါကတော့ touch ဖြစ်သွားတာပေါ့လေtouch မှာဟို error ပြတယ်ဆိုတာကျွန်တော်ထင်တာတော့လေဟိုမျက်တောင်အဖွင့်ပိတ်မထည့်ခဲ့လို့ထင်တာပါပဲနော်သူက touch ထည့်လည်းရတယ် value ထည့်လည်းရတယ်နော်ဒါလေးကိုပြန်ကြည့်ပြီးတော့လေ့ကျင့်လိုက်ပါကျွန်တော်ရသွားပါလိမ့်မယ်နော်